COVID-19 ကူးစက်ရောဂါကြောင့်မီတာခနောက်ဆုံးပေးရမယ့်ရက်ကိုမေလ20ရက်နေ့ထိရွှေ့ဆိုင်သတ်မှတ်လိုက်ပါတယ်။လက်စစ်နဲ့စွမ်းအင်ဝင်ကြီးဌာနရန်ကုန်လက်စစ်ဓာတ်အားပေးရေးကော်ပိုရေးရှင်း WESC ကဧပြီလ20ရက်နေ့မနက်ပိုင်းမှာခုလိုတည်ပေးထုတ်ပြန်ထားတာပါ။ဒါကြောင့်ပြည်သူတွေအနေနဲ့ပြီးခဲ့တဲ့မတ်လအတွက်မီတာခပေးဆောင်ခြင်းကိုဧပြီလကုန်ပိုင်းမှာပေးဆောင်ရမယ့်အစားမေလ20ရက်နောက်ဆုံးထားပြီးပေးဆောင်နိုင်တော့မှာဖြစ်တယ်လို့ဆိုပါတယ်။COVID-19 ရောဂါကြောင့်မီတာခပေးဆောင်သူတွေအခက်ခဲမဖြစ်စေဖို့မီတာဆောင်ရမယ့်ရက်ကိုအခုလိုရွှေ့ဆိုင်းရတာဖြစ်ပြီးအဲ့ဒီအတွက်ရက်လွန်ကြေးကင်းလွတ်ခွင့်နဲ့မီးဖြတ်တောက်မှုမပြုကြောင်းလဲကြေညာချက်မှာဖော်ပြထားပါတယ်ခင်ဗျာ။